မင်္ဂလာပါရှင်စစ်မှန်တဲ့ဖရဘီယံစုတိဆောက်နိုင်မှသာငင်းချင်းရမှဖြစ်ပြီးတော့စစ်မှန်တဲ့ငင်းချင်းရမှသာလူခွင့်ရေးကိုခံစားနိုင်မှဖြစ်ပါတယ်လူခွင့်ရေးဦးတည်တဲ့ Federal Snitch ဆိုတဲ့အစီအစဉ်ကနေဒီတစ်ပတ်မှာတော့မြန်မာနိုင်ငံဟာ2008ဖွဲ့စည်းပုံအရတိဆောက်ထားတဲ့သမ္မတစနစ်ဖြစ်စေစစ်မှန်တဲ့သမ္မတစနစ်ဖြစ်စေဖရဘီယံစုတိဆောက်ရေးငင်းချင်းရေးလူခွင့်ရေးတို့မရနိုင်ဘူးလို့ဆိုကြပါတယ်ဒါဆိုရင်ဘလို့မျိုးသွားတင်တယ်လဲလက်ရှိမှာရောဘလို့အခက်အခဲတွေဖြစ်နေလဲဘာတွေမျှော်လင့်လို့ရနိုင်လဲစတဲ့သုံးသပ်ချက်တွေကိုတင်ဆက်ပေးသွားမှာပါရှင်မြန်မာနိုင်ငံဟာသမရစနစ်နဲ့စိမ့်တဲ့နိုင်ငံတစ်နိုင်ငံမဟုတ်ပါဘူးအရင်တုန်းကလည်းသမရစနစ်သမရတွေရှိခဲ့သလိုအခုချိန်မှာ2008ဖွဲ့စည်းပုံအရတည်ဆောက်ထားတဲ့သမရစနစ်ကျင့်သုံးတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်သမရစနစ်ပဲဖြစ်ဖြစ်ဝန်ကြီးချုပ်အုပ်ချုပ်တဲ့နိုင်ငံပဲဖြစ်စေဖက်ဒရယ်နိုင်ငံဖြစ်လာဖို့အဓိကတော့တပီတောင်စနစ်အားကောင်းအောင်တွားနေတဲ့စနစ်မဖြစ်ဖို့အရေးကြီးပါတယ်နိုင်ငံတွင်းမှာနေထိုင်ကြတဲ့ပြည်သူတွေအနေနဲ့ကတော့တက်လာတဲ့အစိုးရပေါ်တက်လာတဲ့သမရနိုင်ငံတော်အကြီးကဲအုပ်ချုပ်မှုစနစ်အပေါ်မျိုးလင့်ကြတာကြီးပဲဖြစ်ပါတယ်အခုချိန်မှာဆိုရင်လဲသမရဦးဝင်းမြင့်ပေါ်မျိုးလင့်ချက်ပေါင်းများစွာရှိနေပါတယ်ပြီးခဲ့တဲ့မတ်လ28ရက်နေ့မှာကျင်းပတဲ့သမရရွေးချယ်ပွဲကနေပြီးမြန်မာနိုင်ငံရဲ့ဆယ်ယောက်မြောက်သမရအဖြစ်ဦးဝင်းမြင့်ကိုရွေးချယ်တင်မြှောက်လိုက်တာပါလွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကလည်းနိုင်ငံတော်ရဲ့သမရတဦးဖြစ်လာခဲ့တာပါဦးဝင်းမြင့်ဟာနှစ်ပေါင်း60အတွင်းဒုတိယမြောက်အယက်သားသမရအဖြစ်လဲတမိုင်းမှတ်တမ်းဝင်ခဲ့ပါတယ်သမရဦးဝင်းမြင့်သမရဖြစ်ပြီးနောက်ပိုင်းတိတိတသာပြုပြင်ပြောင်းလဲမှုလုပ်လာတာကတော့အဂရိလိုက်စားမှုကိုတိုက်ဖြတ်နေတာပဲဖြစ်ပါတယ်2008ဖွဲ့စည်းပုံအရတည်ဆောက်ထားတဲ့သမရစနစ်ဖြစ်စေစစ်မှန်တဲ့သမရစနစ်ဖြစ်စေဖရဘီကောင်စုတည်ဆောက်ရေးငြိမ်းချမ်းရေးလူခွင့်ရေးတို့မရနိုင်ဘူးဆိုတော့လက်ရှိမှာဘေးပိုင်းတွေမှာအခက်အခဲကြုံနေရတာလဲလေးလာသုံးသက်သူတူသုံးသက်ထားတာကိုကြည်ကြရအောင်ပါဒီဟိုသမရစနစ်တို့ပြည်တော်ဝန်ကြီးချုပ်စနစ်တို့ဘယ်ဟာကောင်းလဲဆိုတော့အခုဘာမှပြောစရာမရှိသေးဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဥပမာဆိုလို့ရှိရင်ကနေဒါဆိုရင်ဝန်ကြီးချုပ်စနစ်သုံးတယ်။သို့တော်လည်းပဲကနေဒါကโอเคပဲ။ဟမ်သူရဲ့ဖက်ဒရယ်စနစ်ကအမေရိကန်ကလည်းသူကသမရစနစ်သုံးတယ်။သူလည်းသူ့အတွက်โอเคပဲနော်။ဒီတော့ဗမာကโอเคမဲ့မโอเคဘူးဆိုတာဘာမှပြောစရာမရှိဘူးပြောစရာရှိတာဘာပဲလေဆိုတော့ပင်လုံစာချုပ်ရဆလို့ရှိရင်ကိုတို့ပြည်နယ်တွေဟာကိုပိုင်အုပ်ချုပ်ခွင့်ဒင်းပြကြံပြရှိရမယ်နော်အင်္ဂလိပ်ခေတ်တုန်းကတော့မှာဒီရှမ်းပြည်တပြည်လုံးကိုအုပ်ချုပ်ခွင့်မရတော့လည်းပဲကိုနေကိုကိုအုတ်ချုပ်ခွင့်ရသေးတယ်အခုတော့ဘာမှမရတော့ဘူးเนาะဒီတော့ဒီဥစားဟာဖက်ဒရယ်စနစ်ဆိုတာလုံးဝမဟုတ်ဘူးပေါ့เนาะဒီဟိုဖက်ဒရယ်စနစ်ဆိုတာဟုတ်လို့ရှိရင်လေသူကဒီပြင်ပဒရံအရာဖြစ်နိုင်တယ်ဒါပေမဲ့အတွင်းအနှစ်သာရရမဟုတ်သေးဘူးကြည့်ပါလားဒီပြည်နယ်ဝန်ကြီးချုပ်လို့ခေါ်တဲ့ Chief Minister ကိုတော့မှကိုဖာတကူမခံနိုင်သေးဘူးဒါဟာတဲ့ဒီဥစားဟာအဓိကဟိုအဓိကမဟုတ်ဘူးမြန်တာတဲ့မိမောင်ထိုးချက်တခုလို့ပြောလို့ရတာပေါ့ဒီပြဿနာတွေက2008ဖွဲ့စည်းပုံအရဆိုတာထက်2008ဖွဲ့စည်းပုံကိုရေးဆွဲတဲ့လူတွေကြောင့်လို့စောက်ခွန်စေကပြောပါတယ်။လက်ရှိမှာ theory အရ federal snitch ဖြစ်ပေမဲ့အနှစ်သာရအရာကတော့တပီထောင်ပဲဖြစ်နေသေးတယ်လို့ဆိုကြပါတယ်။တချို့သောခေါင်းဆောင်တွေကလည်း2008ဖွဲ့စည်းပုံအခြေခံဥပဒေဟာ federal အတွက်တိဆောက်ရေးဆွဲထားတဲ့ဖွဲ့စည်းပုံမဟုတ်ဘူးလို့ဆိုကြပါတယ်။စဉ်းစားကြတဲ့ကဒီသူကမြို့သားကြီးလက်ကန်ကနေပြီးတော့အခြေခံမှုချတဲ့ဒီဂျီကံဘူအောက်မှာပဲခြားတဲ့ဖွဲ့စည်းပုံခြေကံဥပဒေဆိုဖက်ဒရယ်နဲ့တော့လုံးဝဟိုမရှိဘူးဒီဖွဲ့စည်းပုံကကျွန်တော်ပြန်ကြည့်လိုက်ရင်ကျွန်တော်ရင်မှားနေတဲ့ဖက်ဒရယ်ပြည်တော်စုနဲ့ကအတော်လေးအားနည်းတယ်ဟိုတော့မပြည့်စုံမှုလည်းအများကြီးရှိတယ်အဲ့ဒါကြောင့်မဒီတာတော့လုံးဝမဖြစ်ဘူးပေါ့နော်ဒီ2008ကလုံးဝကွဲလွဲနေတယ်နဲ့ဖက်ဒရယ်နဲ့အခုချိန်နေပေါ့ပြီးခဲ့တဲ့သမ္မတစနစ်တစ်ခုပြီးသွားပြီအခုသမ္မတဒီသမ္မတလည်းနှစ်နှစ်တန်းကျော်လာပြီဒီခုနဲ့လူခွေရေးကလည်းပုံစံမပြက်ပြောင်းပုံစံမပြောင်းမနဲ့ဆက်လက်ပြီးတော့ရှိနေတုံးပဲဒါပေမဲ့အရင်ခက်တဲ့အာနာရှင်စနစ်နဲ့စာတော့အများကြီးတက်တာလာတယ်ဒါပေမဲ့ပုံစံမပြောင်းတဲ့ကျွန်တော်တို့
လိုချင်တဲ့လူခွေရေးပုံစံတော့မရောက်သေးဘူးဆိုတော့ဘလို့ပြောဒါဆက်တဲ့အများကြီးပြုတ်ပြင်ပြောင်းလဲမှုရှိအောင်မှာပဲဒီလူခွေရေးပြောကြတဲ့ကတိုင်းသားခွေရေးလေတဆက်တဲ့ပါလာပေါ့ကျွန်တော်တို့တိုင်းသားခွေရေးလေဘာမှပြပြဝါမရှိဘူးလှုပ်ပေးထားတယ်လည်းမရှိဘူးအာမခံချက်အရာလည်းမရှိဘူးဒါကြောင့်မလူခွေရေးနဲ့လူတူးချင်းရဲ့ခွေရေးနဲ့တိုင်းသားတွေရဲ့လူခွေရေးတဆက်ဆက်ဒါလိုတူတူချင်းချင်းဟန်ချက်ချင်းချင်းလှုပ်ရမှာပဲဒါပြည့်စုံတဲ့လူခွေရေးတရားဖြစ်လာမှာပဲဖက်ရှလန်၂၈ရက်နေ့ကတက်လာတဲ့သမရသက်ဦးဝင်းမြင့်အပေါ်မှာပြည်သူတရက်လုံးကမျိုးလင့်ချက်ပေါင်းများစွာထားနေကြပါတယ်။သမရသက်ရဲ့လှုပ်ဆောင်မှုတွေအတွက်လည်းရင်ခုန်စွာစောင့်စားနေကြတာပါ။သမရဦးထင်ကျော်လက်ထက်မှာအကောင့်ထဲမဖော်နိုင်ခဲ့တဲ့ရွေးကောက်ွယ်ဂတိ၃ရက်အပြင်လူထုအတွက်နိုင်ငံပြောင်းလဲရေးအတွက်တိုင်းသားအရေးစီးပွားရေးလူမှုရေးရေးရာအားလုံးအတွက်ဘာတွေများလှုပ်ဆောင်ပေးနိုင်မလဲဆိုပြီးစောင့်ကြည့်နေကြပါတယ်။သမရသက်ဦးဝင်းမြင့်ကိုတံမိုးလဲထားအားလဲကိုနဲ့စောင့်စားနေကြပါတယ်ဒီမှာအဓိကကြတာကတော့စစ်မှန်တဲ့ဖရက်စနစ်ကိုဖော်ဆောင်မှုကသာအရေးကြီးတယ်လို့ဆိုကြပါတယ်ဒါကနေ့အချိန်မှာကျွန်တော်တို့ကအရင်ကကြာကြာစဉ်းစားဖို့တော့လာပြီလေအဲတစ်ဖက်ကဖက်ဒရယ်ကိုသွားမယ်လို့ပြောနေကြတယ်နော်ဖက်ဒရယ်စနစ်ကိုဥတီမယ်လို့ထပ်ခါတာပြောနေကြတယ်ဒေါ်စန်းစုကြည်ကိုယ်တိုင်ဟာကျွန်မတို့ကထပ်ခါတာကပြောကျွန်မတို့သူများမပြောခင်ねကျွန်မတို့ပြောလာပါဆိုအဲ့လောက်ထီအောင်သူပြောတယ်ဒီနေရာမှာဆရာကဗုဒ္ဓဘာသာဝင်တယောက်နဲ့ယူယူလေးပဲဥမာပြောခြင်းတယ်အဲ့ဒါဘာလဲဆိုတော့နိဗ္ဗာန်ကိုသွားခြင်းနိဗ္ဗာန်ရောက်ကြောင်းတရားအခြေခံအနေကြင့်ကြံအားထုတ်ရတယ်အရေးကြီးတွေအားထုတ်တယ်လို့ရေငုပ်မီးလုံတွန်းခုန်စေခတ်သွားလို့မရနိနာစကားပြောလာတယ်ဖက်ဒရယ်စနစ်ကိုတကယ်သွားခြင်းဟိုတပီတုံစနစ်မှာကျင့်သုံးတဲ့သမရစနစ်မျိုးသွားလို့မရသမရစနစ်ရဲ့တဘာဝအရာတင်းကျပ်တဲ့ဘုချုပ်ကံမှုရှိတယ်။ဖက်ဒရယ်စနစ်ကိုတည်ဆောက်မယ်ဆိုရင်အောက်ခြေမှာအခွင့်အရေးပို့ရှိရတယ်။အောက်ခြေဆိုတာကပြည်လုံးဖွဲ့စည်းအောင်ပါအောင်တဲ့ပြည်နယ်တွေမှာတိုင်းပြည်အာဏာတကယ်ရှိရတယ်။ဒီနှစ်ခုကပြောင်းပြန်တယ်။ဗဇက်ကဖက်ဒရယ်သွားမယ်လို့ပြောတယ်။လက်တွေ့ရပါဆိုတော့တပီတုံစနစ်တွေမှာကျင့်သုံးတဲ့သမရစနစ်အားကောင်းလာရေးပံ့ပိုးနေတယ်။ဒါအပြောနဲ့အလုပ်နဲ့တခြားစီပဲ။2008ဖွဲ့စည်းပုံအခြေခံဥပဒေအရတည်ဆောက်ထားတဲ့သမရစနစ်ဟာသမရစနစ်အတူဖြစ်တယ်လို့တက်မတော်အတွက်အကာအကွယ်လုပ်ထားပေးတဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်တယ်လို့လေလာသုံးသပ်သူတွေကထောက်ပြနေကြပါတယ်။ဒါပေမဲ့သမရဦးဝင်းမြင့်အနေနဲ့တချို့ကိစ္စတွေမှာတော့ကင်တွယ်ဖြေရှင်းနိုင်လိမ့်မယ်လို့လည်းမျှော်လင့်နေကြတာပါ။မြန်မာနိုင်ငံရဲ့မှာအဓိကပြဿနာကစစ်ဖက်အရက်ဖက်စစ်တပ်နဲ့အရက်ဖက်နဲ့ဆက်ဆံရေးပြဿနာရှိတယ်။ဘာလို့ဆိုတော့ဒီနိုင်ငံရဲ့အရွှေ့ပြောင်းဖြစ်တယ်ဆိုတာလေတက်ကနေပြီးတော့လက်လွှဲလိုက်တဲ့ကိစ္စကိုတက်ကလက်လွှဲလိုက်တယ်ဆိုတော့သူ့မှာသူ့ interest တွေရှိတယ်။သူ့အကျိုးစီးပွားတွေရှိတယ်။သူ့အကျိုးစီးပွားကိုသူက2000နဲ့ကာထားတာတွေရှိတယ်။အဲ့တော့ဒါကိုတော့ရှင်းရှင်းတော့ liberalize လုပ်ပြီးလွတ်ပေးမှာမဟုတ်ဘူး။အဲ့တော့ဒီဟာကအဲ့ liberalize လုပ်ပြီးလွတ်ပေးမှာမဟုတ်ဘူးဆိုပေမဲ့သမဏမှာလည်းသမဏအတိုင်းတာပါဝါရှိတယ်။အဲ့တော့ဒီ game မှာပျော့ပျော့ပြောင်းပြောင်းနဲ့တကယ် tactful ပေါ့လေဒီ free ရေကောင်းကောင်းနဲ့ကစားမယ်ဆိုတော့ဟိုဥွေးဥွေးမြင့်နေတဲ့အသာစီးရနိုင်တဲ့အခွင့်အရေးအများကြီးရှိပါတယ်။ဟုတ်ကဲ့အဲ့တော့ဘာမှမဆုံးဖြတ်တဲ့ခါကြတော့တမရဥွေးမြင့်အနေနဲ့တမရသိမ့်မိန်ကုန်းထဲမှာပြောကြားခဲ့တယ်လို့ပဲပြက်ပြက်သားသားဂိုင်တွယ်ဖြည့်ရှင်းနိုင်မယ်ဆိုရင်တော့တမရဥထင်ကျော်လက်ထက်က NLD အစိုးရပေါ်လူတို့ရဲ့ယုံကြည်မှုကင်းမဲ့လာတဲ့အချိန်တွေအားမလို့အားမရဖြစ်နေတဲ့အချိန်တွေအာကုန်မှုရော့ရဲလာမှုတန်မြတ်စိတ်တွေပြောက်ွယ်သွားလိမ့်မယ်လို့ဆိုကြပါတယ်သူတို့ပြင်ဒီအုပ်ချုပ်ရေးအနေအထားကိုကင်တွယ်တဲ့အခါမှာဝန်ကြီးတွေရဲ့စီမံခန့်ခွဲဉာဏ်ဖြစ်နေဆိုတော့ပြပြကိုင်းရမယ်အာကသူပြောတဲ့ဒီအာဂရီတရားတွေကိုတိုက်ဖျက်ဖို့မှာပြပြတက်တာလုပ်မယ်ဆိုတော့ဒီဟာကိုလည်းတက်ကတော့ကြိုက်မှာပဲတခုဒါမှမဟုတ်ပြဿနာအဓိကပြဿနာဖြစ်နေတာကတော့ဒီပြည်တွင်းစစ်ပြဿနာပဲဒီနေရာမှာစဉ်းစားရမှာကသမရစနစ်ကအရေးကြီးတာလားဝန်ကြီးချုပ်စနစ်ကအရေးကြီးတာလား2008ဖွဲ့စည်းပုံအောက်မှာတွားနေတဲ့သမရစနစ်အုပ်ချုပ်မှုစနစ်ကအဓိကလားဆိုတာပဲဖြစ်ပါတယ်ဖက်ဒရယ်စနစ်အခြေခံကနေသမရစနစ်ကိုနှစ်ပေါင်းများစွာကျင့်သုံးပြီးတော့အောင်မြင်နေတဲ့အမေရိကန်နိုင်ငံကိုလေ့လာကြည့်ကြရအောင်ပါ။ဘီယွန်စုကဖက်ဒရယ်နိုင်ငံပဲသမရစနစ်ကိုသွားတာပဲ။ဘာကြောင့်အောင်မြင်နေသလဲ။ကောင်းကအမေရိကန်တနေငံပဲရှိတယ်။ဖက်ဒရယ်စနစ်အခြေခံနေသမရစနစ်ကျင့်သုံးအောင်မြင်တာကောင်းကအမေရိကန်တနေငံပဲရှိတယ်။ဒါအမေရိကန်ဘီယွန်စုကထူကြကြဲ။ဆိုတော့ဘာကြောင့်လဲအမေရိကန်ဘီယွန်စုမှဟလာဟိုနိုင်ငံရေးတွေးခေါ်ပြောမယ်ဆိုရင် liberal war ကိုအခြေခံထားတယ်တူးချင်းလို့လည်းမဟုတ်သိကောင်းလားခင်သမရသွားမထီးနဲ့တူးချင်းလို့လည်းမဟုတ်ခင်သူကခီးပဲဒါတော့ချက်ပဲကျွန်တော်နိုင်ငံမှာဒီအစင်လာရှိမှာမရှိဖ
ဖက်ဒရယ်စနစ်အခြေခံကနေသမ္မတစနစ်ကိုအောင်အောင်မြင်မြင်ကျင့်သုံးနေတဲ့အမေရိကန်နိုင်ငံအနေနဲ့အုပ်ချုပ်ရေးမှန်တိုင်းတရားစီရင်ရေးမှန်တိုင်းဥပဒေပြုရေးမှန်တိုင်းတို့မှာအားကောင်းနေတဲ့အတွက်စတုထမှန်တိုင်းဖြစ်တဲ့သတင်းမီဒီယာကဏ္ဍကလည်းသူ့လိုလိုပန့်ညီပြီးဖွံ့ဖြိုးတိုးတက်မှုအားအကောင်းဆုံးနိုင်ငံစစ်မှန်တဲ့ဖက်ဒရယ်စနစ်ကျင့်သုံးတဲ့နိုင်ငံဖြစ်နေရတာလို့ဆိုကြပါတယ်သမ္မတကိုလှုပ်လို့မရအောင်ဟဟလားသမ္မတမဟုတ်တာလို့တာနဲ့တရားဆွဲယူမယ်လွတ်လပ်တဲ့တရားစီရင်ရေးအားကောင်းဆက်ရှိနေဘာမှဘယ်နိုင်ငံမှမရှိဘူးတမရယူတယောက်ပြီးတယောက်တရားဆွဲခဲ့တာပဲတရားစီရင်ရေးဝိုင်းကြီးမှရှိသလားကျွန်တော်အမေရိကန်ပြည်တော်စုမှာယာနိုးပြည်နေပါလို့ပြောတယ်သတင်းမီဒီယာလွတ်လပ်ခွင့်ရှိဝိုင်းကြီးမှရှိသလားကျွန်တော်အမေရိကန်ပြည်တော်မှာအင်မတန်အားကောင်းတဲ့ institution တွေရှိတယ် CSO တွေရှိတယ်လူလူသိန်းဖွဲ့တွေရှိတယ်သိအားကောင်းတာဝိုင်းကြီးမှရှိသလားဆိုအမေရိကန်တမရစနစ်တမရမလှုပ်နိုင်အောင်လှုပ်ထားတဲ့ checking belly mechanism တိတ်ကိုကောင်းလာအမေရိကန်မှာကောင်းအောင်ဘယ်နိုင်ငံမှမရှိဘူးဒါကြောင့်သူအောင်မြင်တာပေါ့အဲ့ဒါအဲ့လိုမဟုတ်ဘဲနဲ့အဲ့ဒါကိုတော့ကြည့်ပြီးတော့မှတမရဟိုအတူကြီးစနစ်သွားလှုပ်တာဘယ်လိုလို့အောင်မြင်တော့မလဲတမရစနစ်အစ်စ်ကိုကျင့်သုံးအောင်တော့ဝိုင်းကြီးမှာဖယ်တယ်သွားလို့မရနိုင်လူတယောက်လက်ထဲမှာသွားအာနာပြီးထားလို့မရဘူးဥပုဆိုးကအတူကြီးဖြစ်တယ်လေအတူဆိုပါလဲဆိုတော့ခင်ဗျားဒီဟလာစစ်ဖို့ကိုယ်တည်းစစ်တပ်ကရွေးချယ်စီလို့တဲ့ပုံကအော်တိုမက်ဒုတမနာဖြစ်ပြီးတော့တမနာဖြစ်နိုင်တဲ့အခြေအနေကိုဖန်တီးပေးထားတဲ့ဖွဲ့စည်းပုံကကောင်းအောင်မှာဘယ်နိုင်ငံမှမရှိဘူး။ဘောင်ကြီးတစ်ခုပဲရှိတယ်။ဒီတမနာစနစ်အတူကြီးကိုဖန်တီးပြီးတော့တင်းကျပ်တဲ့ဘူဂျုကိုင်မှုကျင့်သုံးနေမှာကာလပတ်လုံးဘရောမဖက်တယ်မဖြစ်နိုင်ပါဘူး။2008ဖွဲ့စည်းပုံညာတိဆောက်ထားတဲ့တမနာစနစ်ဖြစ်စေစစ်မှန်တဲ့တမနာစနစ်ဖြစ်စေဖက်ဒရယ်ပြည်အောင်စုတိဆောက်ရေးငင်းချမ်းရေးလူခွင့်ရေးတို့မရနိုင်ဘူးလို့ပြည်တွင်းပြည်ပကမြန်မာနိုင်ငံရေးလေလာသုံးသက်သူတွေကထောက်ပြနေကြပါတယ် NLD အစိုးရကလည်းဖက်ဒရယ်လို့ကြွေးကြော်ထားပေမဲ့လက်တွေ့မှာတော့တပီတောင်စနစ်အားကောင်းရေးကိုပဲဝိုင်းဝန်းပန့်ပိုးနေတာကြောင့်တင်းကျပ်တဲ့ဘဟုထုတ်ကင်မှုအောက်မှာတိုင်းသာထုလူချင်းနေတဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုလူ့ခွင့်ရေးကိုတိဆောက်တဲ့ဖက်ဒရယ်ပြည်ထောင်စုကြီးကိုအရောက်သွားဖို့ဝေးသက်သက်ဝေးနေတာဖြစ်တယ်လို့သုံးသက်ပြောဆိုသွားကြပါတယ်ရှင်